OK， น้องแม่มีกุ้งลีเดียเจมาร์ดีเดียเอ้อเราต้องคงต้องสีต้องอะไรกาจีบ่เนาะจีอียกเต็งจีโน่จังเจตีเจมาร์ดีโอเคจีโน่จีอีจีนจังโอ้เราจีโน่เต็มยาปีชาบาร์ดทำแม่ที่มาส่วนต้องอะไรกาจีโรบานีเดียด้วยถ้าโอ้ยกเต็งบ่เนาะยกเต็งจังโอ้เราจีโน่ที่มาเราอันนี้เงี้ยเสียงยาปีบาร์ดแม่ทำแม่ยกเต็งว่าเนี่ยเป็นตับปีโตสองยาปงสองยาแม่นี่แหละเส้นเส้นนี้ ยกเต็งหน่อยยี่ตาเนี่ยที่ใส่ยาดีตาเรียบร้อยจังหวะตีแต่เจริญวันจังหวะที่ยาไปมาเป็นจังหวะที่ยาบุษบาตีเลยจังหวะที่เราเอาอามาเนี่ยเต็มยาบีบาบีจีอีจีนจังเนี่ยเต็มยาบีบาบีจังหวะยกเต็งหน่อยจังหวะจังหวะเต็มยาบีบุเลยเป็นรอดเลยจังหวะเอ้าใจนี่บ้างแต่เมื่อจังหวะที่มันเนี่ยเรื่องเสียงยาบ้างไหมยาสมุนไพรมาสูรุษีจีอีไหนก็มือเอจีอีกุ้งมีสีดอกมือเอสูบีสีบ้างจีอีกุ้งสีเดียสูเลยมือเอวุ่นจังหวะรู้ จีรุยาดลมโยเบจีกุ้งไม่สิโลยีทาร์เปอมาวยีนาเน่บ่าวตียาเนื้อจีกุ้งไม่สิโลฮัตเปอมาดีโยเดนโยยาเน่ลุตียาบามิโยเดนไหนเนี่ยกิสับเชลโยจีกุ้งไม่สิสุระไม่สิโลยีทาร์เจนดีโยเดนไหนงาเบชิบะเอร่าจังลุยาสมุริมาสุโรชินโยเดนเนี่ยนิลังาไม่มีโอชิบะเอร่ารอยาสุจิโตอุบลิปมันเนี่ยลิเดชยาโยเดนาเน่ยาสุจิโตอุบลิปมันลิกุลิเอยา โชคดีนะสุบีชิบะเอ้อไอ้เจ้าเจเจเดียวกันเนาะเช่นยาบุญนับเสด็จอะคุณรู้มั้ยเดี๋ยวเราดีกิจสันนิษฐานในกิจสันนิษฐานเราเปรียบว่าไงถ้าว่าต้องอะไรกันที่บ้านเนี่ยบ่เนาะต้องอะไรกันที่ถ้าสมมติเนาะเช่นมาตรวจสอบมุ่งเสด็จข้ามาดูดีตัวอะไรกิจสันนิษฐานอยู่ดูดีตัวอะไรกิจสันนิษฐานเป็นเช่นมาบ่ต้องอะไรกันที่บ้านเนี่ยด้วยอะมาส่วนว่าโชคดีหรอโชคดีหรอสุดาการเราจันทร์เราดีขุดเดียวกูแรงอะ จีนนั่นเดี๋ยวสูรุษเองจันทร์เราไม่มีอะไรเนี่ยที่หูจีนนั่นบาร์เลยโอ้สุดสุดอ่ะเปล่าเลยได้ที่ตัวเนี่ยโอ้ส่วนยูตาเรียนตัวเองเนี่ยตัวเลยแต่มามาเลยแต่ชาวตัวเป็นลูกสั้นสั้นเลยมือเรียชีเลยไอ้ตัวที่หูสั้นสั้นเลยลูกเรียมชีเราว่าหูตัวเราเปล่าเลยจีนนั่นบาร์เลยไม่มีอะไรที่พอสนาอะไรที่หูสั้นสั้นเลยลูกเรียสนามชีเราเลยตัวจีนนั่นจีจีเรียตัวถ้าเอาโยเดงเว็บยูว่าอย่างสูบีโร่ตั้งสายอ่ะอุบลียาชีชีวะยังน้องชอบทำ
တရလူကိုယ်တိုင်ကလက်မှတ်ရေးထိုးပြီးတော့သက်ဆိုင်ရာဥပဒေရုံးမှာရှောက်ထားမှာဖြစ်ပါတယ်။အဲ့ဒီအခါမှာဥပဒေရုံးကနေပြီးတော့သူ့ရဲ့ဒီဟာနဲ့ပတ်သက်ပြီးသူ့ရဲ့တရားစွဲအဖွဲ့အစည်းတွေကိုသူကနေပြီးတော့ရုပ်သိမ်းရန်ဆန္ဒရှိမရှိဆိုတဲ့ကိစ္စရက်တွေသူကမင်းမြန်မှာဖြစ်ပါတယ်။သဘောထားမှတ်ချက်တွေတောင်းခံမှာဖြစ်ပါတယ်။အဲ့လိုမျိုးသဘောထားမှတ်ချက်တွေတောင်းခံပြီးတာနဲ့တပြိုင်တည်းပေါ့နော်။အဲဥရေကနေပြီးတော့ဥရေရရှိဆိုတာလည်းပဲတကယ်တော့တရားစွဲအဖွဲ့အစည်းမှာပါဝင်တော့ပုဂ္ဂိုလ်တရားစွဲအဖွဲ့အစည်းမှာတောင်းခံပြီးတရားစွဲပေးရတဲ့ဒါကနိုင်ငံတော်ရဲ့ရှင်းတယ်ပေါ့နော်။နိုင်ငံတော်အစိုးရရဲ့ရှင်းဥရေရရှိပဲဖြစ်ပါတယ်။သူတို့အနေနဲ့ဥရေရရှိတဲ့အနေနဲ့ဒီကိစ္စသည်ရုပ်သိမ်းခွင့်ပြုတ်ပါတယ်ဒါကိုရုပ်သိမ်းဖို့ရပဲသဘောထားမှတ်ချက်ပြုတ်ပါတယ်ဆိုလို့ရှိရင်တော့သူကနေမှာတစင်တရက်လို့ပြန်ပေးပါလိမ့်မယ်ဒီအမှုကိုရုပ်သိမ်းခွင့်ပြုတ်ပါတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့လိုမျိုးပြန်ပေးတယ်ဆိုလို့ရှိရင်အဲ့ဒီရုပ်သိမ်းတော့ကျလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့တရားရုံးတစင်ပြန်ပြီးတော့ဒီကိစ္စကိုရှောက်ထားမှာဖြစ်ပါတယ်ဒါကိုတော့တရားစွဲဖွဲ့စည်းရနေပြီးတော့ရုပ်သိမ်းခွင့်ဒီအမှုကိုရုပ်သိမ်းခွင့်ပေးပါတယ်ဒါကြောင့်မို့တရားရုံးတော့အနေနဲ့ဒီအမှုကိုဟိုရုပ်သိမ်းပေးပါရန်ဆိုပြီးတော့ရှောက်ထားမှာဖြစ်ပါအဲ့ဒါကြောင့်လို့အဓိကပြုလုပ်ရမှာကတော့ဒီခုเนาะတရားလို့အနေနဲ့ကအမှုကိုကျင့်တတ်ပါတယ်ကြည်ရေးပါတယ်သူတို့နဲ့လည်းဟိုအခြားသောအကြောင်းပြချက်တွေပေါ့เนาะဘလို့မျက်နှာထောက်အောင်ပါလေအဲ့လိုမျိုးတွေပေါ့เนาะရှိပါတယ်သူတို့အနေနဲ့ကလည်းကျွန်တော်တို့ဟိုကျင့်တတ်ဟိုကျင့်တတ်လောက်အောင်တောင်းပန်သည်ဖြစ်တဲ့အတွက်တရားမျိုးတွေနဲ့ပေါ့เนาะအဲ့လိုအကြောင်းပြချက်တွေခိုင်လုံနဲ့ရှောက်တော်တဆောင်နဲ့ကျွန်တော်တို့သက်ဆိုင်ရာမြို့နယ်ဥပဒေရုံးမှာရှောက်ထားမှာဖြစ်ပါတယ်ဒီတော့အနေကဆိုရင်အဲ့မှာမြို့နယ်ဥပဒေရုံးကနေမှတစ်ဆင့်မြို့နယ်ရဲတပ်ဖွဲ့မှူးထံကိုသဘောထားမှတ်ချက်မေးမယ်ပြီးရင်မြို့နယ်ဥပဒေရရှိကိုယ်တိုင်ကလည်းပဲထောင်ခံ9နှစ်ထိချမှတ်နိုင်တဲ့ကိစ္စအဲ့လိုမျိုးပုံမှန်မျိုးဆိုလို့ရှိရင်၎င်းအနေနဲ့၎င်းကိုယ်တိုင်ပဲတည်မှုနဲ့ပတ်သက်ပြီးရုပ်သိမ်းခွင့်ပြုသင့်မပြုသင့်ဆိုတဲ့သဘောထားမှတ်ချက်ပေးမှာပဲဖြစ်ပါတယ်တကယ်လို့ရုပ်သိမ်းခွင့်မပြုဘူးဆိုရင်လည်းပဲမပြုကြောင်းတည့်ရလို့သူကအကြောင်းပြန်ပေးမှာဖြစ်ပါတယ်ရုပ်သိမ်းခွင့်ပြုတယ်ဆိုရင်လည်းပဲသူကနေပြီးတော့ဒီကိစ္စကိုရုပ်သိမ်းခွင့်သူ့အနေနဲ့ပြုပါတယ်ဆိုတဲ့အကြောင်းပြန်ပြီးမှဖြစ်ပါတယ်။အဲ့ဒီမြို့နယ်ဥပဒေရရှိရနေမှာတစ်ဆင့်ဒီရုပ်သိမ်းတော်ရပြီဆိုလို့ရှိရင်ရုပ်သိမ်းခွင့်ပြုလိုက်ပြီဆိုလို့ရှိရင်တော့အဲ့ဒီရုပ်သိမ်းခွင့်ကိုတရားရုံးရှောက်ထားမှာပဲဖြစ်ပါတယ်။တရားရုံးအနေနဲ့အမှုကိုရုပ်သိမ်းခွင့်
Piu jin le, piu ba le me, ya yong le ne mu yo teng kwe ma piu teng jong, ju sa le so ne be mu san le sisi song yong kong ma pi ba. Ta jong lo, jo teng jin di, nyo ne u re yong, nyo ne ye te fu mu yong, e yong ne ya ne ma sen sen, piu lo ya ma pi ba le so le jong, jin no ne ne jang ju jin ma. Ta me jo teng jin jong jin no, a jet wun shen ya bi me piu pa ya, lao ma pi ba, jin no, a ma sho la wong ne mu na yo, lao ma pi ba. Ta jong lo, di lao li be jin no, shen ya bi la be, pi ba. Not if, not